number နဲ့ amount နဲ့မတူတာသိလား number ကအရေအတွက်ပမာဏ amount ကလည်းအရေအတွက်ပမာဏဒါဆိုဘယ်လိုခွဲခြားမလဲ okay let's go a small number of students ဒီမှာတော့ a large amount of food okay ဒီနှစ်ကြောင်းမှာဘာကွာလဲသိလား student နဲ့ food ကျောင်းသားတွေအတွက်နဲ့အစားအစာ okay ဒါကထူးခြားမှုဖြစ်သွားပါတယ် countable ဆိုရင် number နဲ့တွဲတယ်ဥပမာ student ဒီရေတွက်လို့ရတဲ့နံတွေဖြစ်ပါတယ် uncountable ဒီ amount နဲ့တွဲပါတယ်အစားအစာမှာရေတွက်လို့မရတဲ့နံဖြစ်နေပါတယ်ဒါမှမဟုတ် number ဆိုရင် countable amount ဆိုရင် uncountable ဖြစ်ပါတယ် number နဲ့ amount နဲ့မတူတာသိလား number ကအရေအတွက်ပမာဏ amount ကလည်းအရေအတွက်ပမာဏဒါဆိုဘယ်လိုခွဲခြားမလဲ okay let's go a small number of students ဒီမှာတော့ a large amount of food okay ဒီနှစ်ကြောင်းမှာဘာကွာလဲသိလား student နဲ့ food ကျောင်းသားတွေအတွက်နဲ့အစားအစာ okay ဒါကထူးခြားမှုဖြစ်သွားပါတယ် countable ဆိုရင် number နဲ့တွဲတယ်ဥပမာ student ဒီရေတွက်လို့ရတဲ့နံတွေဖြစ်ပါတယ် uncountable ဒီ amount နဲ့တွဲပါတယ်အစားအစာမှာရေတွက်လို့မရတဲ့နံဖြစ်နေပါတယ်ဒါမှမဟုတ် number ဆိုရင် countable amount ဆိုရင် uncountable ဖြစ်ပါတယ်